သစ္စာ၄ပါးထဲမှာဆိုရင်ဒုက္ခဒုက္ခသမုဒယဆင်းရဲမှုကိုဥတီဟောတာဟောတယ်ဆိုတော့မြတ်စွာဘုရားရဲ့တရားကိုတချို့ကအထင်မြင်လွဲတယ် pessimism လို့အဆိုးမြင်ဝါဒလို့ဒီလိုတောင်အထင်မြင်လွဲကြတာရှိတယ်မဟုတ်ပါဘူးတန်တရာဟုတ်ကလွတ်မြောက်ဖို့အတွက်တွေ့တာမှုကိုပယ်ဖို့ရာကဒီနည်းလမ်းပဲရှိပါတယ်တန်တရာထဲမှာအစင်တပြေနေဖို့ရာအတွက်မြတ်စွာဘုရားဟောထားတဲ့တရားတွေမြောက်များစွာရှိတယ်လူမှုရေးနဲ့ပတ်သက်လာလို့ရှိရင်လေမြတ်စွာဘုရားဟောထားတာသင်္ကာလဝါဒတုံးမှာအလုံးရှင်နဲ့အလုံးသမားဆက်ဆံရေးမိသားစုအတွင်းဆက်ဆံရေးတဦးနဲ့တဦးပေါင်းသင်းဆက်ဆံရေးဆိုတာတွေမြတ်စွာဘုရားဟောထားတယ်ခုနစီးပွားရေးနဲ့ပတ်သက်တဲ့အချက်လက်တွေဟာကြီးပွားတိုးတက်နေတဲ့ပုဂ္ဂိုလ်တွေကြီးပွားတိုးတက်နေတဲ့နိုင်ငံတွေကြီးပွားတိုးတက်နေတဲ့ကုမ္ပဏီတွေမြတ်စွာဘုရားဟောတဲ့တရားကိုမသိတော်လဲပဲမြတ်စွာဘုရားဟောထားတဲ့အချက်လက်တွေနဲ့ပြည့်စုံတယ်လို့ပြောနိုင်ပါတယ်။သူတို့မှာဥထာဏသမ္မာရှိတယ်။လုပ်ငန်းကျွမ်းကျင်တယ်။ဤပညာကောင်းတယ်။ကြိုးစားတယ်။ဟောဒီအချက်လက်တွေကညင်းလို့မရတဲ့အချက်လက်တွေပဲ။သူတို့မှာအာရခသမ္မာရှိတယ်။အလေလွတ်မရှိအောင်ထိန်းနှက်သိမ့်နှက်တယ်။မိကောင်းဆွေကောင်းတွေရှိတယ်စီးပွားရေးအကြံပေးမဲ့ပုဂ္ဂိုလ်တွေ။အကျင့်ကောင်းတဲ့ပုဂ္ဂိုလ်တွေဟောတမစီဝိတာလို့ဆိုတဲ့ဝင်ငွေထွက်ငွေစီပွားရေးကျန်းကျင်တဲ့ပညာရှင်တွေဟောဒီအချက်နဲ့တွေနဲ့ပြည့်စုံလို့စီပွားရေးတိုးတက်တာပါဘုရားဟောကြားတဲ့အတိုင်းသာလိုက်နာဆောင်ရွက်ကြမယ်ဆိုရင်လောကမှာစီပွားရေးဘက်ကလည်းစီပွားရေးတိုးတက်နိုင်ပါတယ်လူမျိုးရေးဘက်ကလည်းပြဿနာတွေနည်းနိုင်တယ်များနည်းပြီးတော့အဆင်တပြေဖြစ်နိုင်ပါတယ်ကောင်းတဲ့အခြေအနေတွေအခြေအနေကောင်းတွေကြောင်တရားတွေကိုမြတ်စွာဘုရားဟောထားတယ်အပရိဟာနိယတရားမပြတ်စည်းဝေးပါညီညီညွတ်ညွတ်စည်းဝေးပါညီညီညွတ်ညွတ်စည်းဝေးပြီးဆုံးဖြတ်ပါဆုံးဖြတ်ချက်အတိုင်းတဏှီတဲ့အကောင့်ထဲပေါ်ပါဆိုတာအခြေခံထားတာပါနောက်ဓမ္မပဒမှာကြည့်မယ်ဆိုလို့ရှိရင်မြတ်စွာဘုရားကနာဟိဝေရေနဝေရဏိတမန္တိဒကုရသနအဝေရေနသတမန္တိဧတဓမ္မောတဏန္တနောငြိမ်းချမ်းတဲ့ဤဟာမေတ္တာတို့တရားတာဖြစ်တယ်လို့ဟောဓမ္မပဒမှာမြတ်စွာဘုရားဟောထားတာရှိပါတယ်ဘုရားမြတ်စွာဟောထားတဲ့တရားဓမ္မအတိုင်းလိုက်နာမယ်ဆိုလို့ရှိရင်ကဘာကြီးကလည်းငြိမ်းချမ်းသွားမှာပါစီးပွားရေးတိုးတက်မှုလည်းဖြစ်နိုင်တယ်ကဘာကြီးငြိမ်းချမ်းမှုလည်းဘုရားတရားတော်ကပေါ်ဆောင်ပေးနိုင်တယ်စီးပွားရေးလူမှုရေးအလုံးအစင်တပြေဖြစ်ပြီးတော့ငြိမ်းချမ်းတဲ့ကဘာကြီးတစ်ခုဖန်တီးနိုင်ဖို့အတွက်ဘုရားမြတ်စွာဟောထားတဲ့တရားဒေသနာတော်တွေရှိပါတယ်။သို့တော့ဒီအခြေခံတရားတော်ဒေသနာတွေကိုဘုရားဘာသာအများစုကသိပြီးတော့မသိကြဘူး။အထူးသဖြင့်မြန်မာလူမျိုးတွေတဲကဖရာတရားတော်တွေဟာလောကုတ္တရာတရားတွေပဲ။ဘုန်းကြီးစာတွေပဲတို့နဲ့သိပ်မဆိုင်ဘူးလို့ဒီလိုစီးပွားရေးဘက်မှာဖရာတရားတော်အတိုင်းအသုံးချရမယ်ဆိုတာအမြဲတမ်းမှအတိနည်းကြပါတယ်။အတိတဲ့ပုဂ္ဂိုလ်ရှိတော်မှာတချို့ကမသိုံနဲ့မကဘူးမြတ်စွာဘုရားဒီဗုဒ္ဓဘာသာတရားတော်တွေအတိုင်းလုံးလို့ရှိရင်စီးပွားရေးမတိုးတက်နိုင်ဘူးလို့တောင်းဒီလိုထင်တာရှိတယ်ဘုန်းကြီးတို့2000ပြည့်နှစ်ကဘုန်းကြီးတို့စီမလာပြီးတော့ PhD thesis ကိုရီးယားဘိက္ခုနီအမျိုးသမီးတဦးဟာဘုန်းကြီးတို့စီလာအကူအညီတောင်းပြီးတော့ PhD thesis လာလောက်သွားတာရှိပါအဲသူနဲ့စကားဆက်မိလို့ပြောတော့သူတို့ကိုရီးယားမှာတဲ့သူတော်တော်များများအမြင်ရှိတယ်ဘုရားဘာသာဖြစ်လို့ရှိရင်တိုင်းပြည်မကြီးပွားနိုင်ဘူးလို့တော်တော်အမြင်ရှိကြတယ်တဲ့အဲ့ဒီအမြင်ကဘုရားတရားတော်ကိုမသိလို့သူတို့ကဘာကိုခြိတုံးလို့ဆိုလို့ရှိရင်ပါဏာတိပါတာဝိရမဏိသူအတိတ်ကိုမသားရဘူးသူဥစ္စာမခိုးရဘူးစသဖြင့်၅ပါးသီလကိုမလုံရဘူးမလုံရဘူးရှောင်ရမယ်ဆိုတာတွေကိုကြည့်ပြီးတော့လောကကြီးမှာဒါတွေရှောင်နေလို့စီးပွားရေးလုံးလို့မဖြစ်ဘူးလို့တိတ်လို့ယူဆကြတာရှိပါတယ်။အမှန်စီးပွားဖြစ်နိုင်တဲ့နိလန်းတွေအများရှိတယ်။မြတ်စွာဘုရားကမလုံရဘူးလို့ပြောတဲ့ဟာကဝါရိတ္တ။လုံရမယ်လို့ပြောတာကစာရိတ္တ။ဝါရိတ္တသီလနဲ့စာရိတ္တသီလနှစ်မျိုးရှိတယ်။
မလို့ရဘူးဆိုတာတွေဒါရှေ့တန်းတင်ပြီးတော့လုံးရမယ်ဆိုတာတွေကြတော့မေ့ထားကြတယ်လုံးတဲ့နာဆိုခုနကြည့်အရခသမ္မာဥဋ္ဌာဏသမ္မာလုံးလဝိရိယရှိရမယ်အရခသမ္မာထိမ့်သိမ့်ဆောင်ရှောက်မှုနဲ့ပြည့်စုံရမယ်ကလျာဏမိတ်တာဒါမိကောင်းဆွေကောင်းတွေရှိအောင်ကြိုးစားရမယ်တမစီဝိတာဝင်ငွေထွက်ငွေမြတ်တာအောင်သုံးဆွဲရမယ်ဆိုတဲ့ဒီအခြေအနေကောင်းတွေလုံးရမယ်ဆိုတာတွေနဲ့ပတ်သက်လာလို့ရှိရင်မေ့ထားကြတယ်အဲ့ဒါကြောင့်မို့လို့ဗုဒ္ဓတရားတော်ပေါ်မှာတချို့ကယနေ့ကဘာမှာအထင်မြင်လွဲနေတာလေးတွေရှိတယ်ဆိုတာသိရတယ်ဘုန်းကြီးတို့မြန်မာနိုင်ငံမှာဗုဒ္ဓဘာသာအများစုဟာခုနပြောတဲ့အတိုင်းလောကုတ္တရာစာတွေဘုန်းကြီးစာတွေလောကီကိစ္စနဲ့မဆိုင်ဘူးလို့ဒီလိုယူဆချက်တွေအများကြီးရှိနေပါတယ်တကယ်ကအဲ့လိုမဟုတ်ပါဘူးဘုရားမြတ်စွာရဲ့တရားတော်တွေမှာနှစ်ပိုင်းရှိတယ်တစ်ပိုင်းကတန်တရားထဲမှာဘဝတစ်ခုအနေတစ်ခုဘဝတစ်ခုရလာတဲ့အခါမှာအခြေအနေကောင်းတွေဖြစ်ပေါ်စေပြီးတော့ချမ်းသာတာလူဘဝတစ်ခုဖြတ်သန်းနေထိုင်သွားဖို့တန်တရားတန်တဘဝကနေပြီးနောက်တဘဝလဲပတ်တဲ့အခါမှာလည်းပဲတန်တရားလဲတဲ့အခါမှာလည်းပဲချမ်းသာတာဒီလိုဖြစ်ဖို့အခြေအနေကောင်းတွေကိုရသော်ဘုရားကဟောကြားထားတာဖြစ်ပါတယ်။နောက်ဆုံးမြည်သည့်ဘာသာတရားမှမပါတဲ့လုံးဝဒုက္ခတွေခြုံငိမ့်ရာကိုကျင့်တရားအသိပညာတရားကိုလည်းရသော်ဘုရားကဟောထားတယ်။အဲ့ဒီတရားကဘာလဲလို့ဆိုလို့ရှင်ဝိပဿနာချင်းစဉ်တရားပါ